Hip-hop yang jemu elang agu dega, beatbox pobi disamuha. Nengen gama, tetangku ya guze bini nau sabi, kelungeri jahsi bansani rapi pare. Tapi me, nyema bimaro, netang sekuna gune nau bai ma, duitze zabdu laraba. American nai ngang ni sa ding ere beatbox ka kucai ne taya di lo ne go pasan ne pan di ti chwin ya ra phit bi chine khe ma anu pinya yet khu a ne ne nai ngang da ga ma yi ban sa ni da ba beatbox go sa tin ti chwin ne tu ga ro American African set lu myo phit de taw e ga 1983 khu ne ma sa bi pan di ga da ba beatbox so ra ga ro pasak ka ni turiya tan sin rui lo ti long nan rui go sait chai phan di mu pyu lo ya de pinya yet khu ba be beatbox so ra jaw chano a ko win kwe bo tu a jaw a khu rap de ye tu a chano sa byo pya ya beatbox so ye ha chano aim ma ne ne အမှန်နောက်ပိုင်းနည်းနည်းသူပြောတဲ့ဟာနည်းနည်းစိတ်ဝင်စားလာကျွန်တော် YouTube မှာနည်းနည်း share ကြည့်ရခြင်းမှာ beatbox ဆိုတာစတွေ့ရအဲ့မှာကျွန်တော်ဆယ်နှစ်လောက်မှာ beatbox ကိုစလေ့ကျင့်ဖြစ်တယ်ပြီးတော့17နှစ်လောက်မှာကျွန်တော်ဆရာ Yan Beats ပေါ့နော်သူကကျွန်တော်အိမ်ခေါ်ပြီးတော့သူ့ကိုသူသင်ပေးရကျွန်တော် beatbox တွေအဲ့ရစပြီး beatbox စလုပ်လာပါဗျပြီး beatbox ကိုကျွန်တော်ကအဲ့ဟိုဟာဘယ်တူရီယာမှမလိုပဲနဲ့ပစံနဲ့ပဲ beat အကုန်လုံးတီးခတ်နိုင်တယ်တူရီယာအကုန်လုံးတီးခတ်နိုင်တာကျွန်တော်အဲ့အကြောင်းနှစ်သက်မိရပါလူကနေဖန်တီးရတာဖြစ်တဲ့အတွက်လေချောင်းနှခေါင်းပါးစပ်နဲ့ကွဲရှာတံတွေလောက်ရတယ်လို့ကိုယ်တိုင်သရုပ်ပြတာတွေလည်းပြုလုပ်ရတဲ့စတိုင်ပါ ငိုရှိပြီးသားတီးလုံးတွေတာမကကိုယ်ပိုင်တီးလုံးတွေပါဖန်တီးရတာပါ beatbox ဆာဆိုရင်ဆရာမလို့ပဲကိုယ်တိုင်စူးစမ်းလေ့ကျင့်ရတဲ့ set theory လူပညာရဲ့တစ်ခုလို့လဲဆိုနိုင်ပါတယ် beatbox ကိုကျွန်တော်အရင်ဆုံး basic ကနေစလေ့ကျင့်တယ်ပြီးတော့ပထမအတန်တစ်ခုရဖို့တော်တော်လေ့ကျင့်ရတာဗျအချို့အတန်ဆိုမှတလအချို့အတန်တွေဆိုလာ3လ4လလောက်ချီပြီးလေ့ကျင့်ရတဲ့အတန်တွေရှိရပြ။အဲ့လိုမျိုးတစ်ဆင့်တစ်ဆင့်နေတက်ပြီးတော့လေ့ကျင့်သွားရပါရ။ Do you like bass in your mom fucking face? Do you like bass in your mom? Beatbox ကhip hop ကိုအခြေခံတဲ့ဆိုပေမဲ့ hip hop, trip hop, jazz, rock, drum, techno, house စတဲ့ဂီတအမျိုးအစားပေါင်းစုံရဲ့တူရီယာတန်စင်တီးလုံးတွေနဲ့အမျိုးမျိုးဖန်တီးကြတာပါအခုခေတ်နောက်ပိုင်းမှာတော့ dubstep pop area နဲ့ရိုးရာတီးလုံးတွေအထိဖန်တီးတဲ့ပုံစံမျိုးကျယ်ပြန့်လာပြီးဖြစ်ပါတယ်ကျွန်တော်နိုင်ငံအရင်တော့ YouTube တွေပါကြီးကတိတ်ပြီးတော့တုံးလို့မရဘူးပေါ့နော်အဲ YouTube တွေပါကြီးတုံးလို့မရဘူးအဲအဲ့ကျွန်တော် YouTube တွေတုံးလို့မရတဲ့အချိန်မှတွေကဟောသူများနိုင်ငံတွေမှာဟောလုံးဝဟိုကျန်းနေပြီကွာအဲ့လိုဘီပေါင်းဆိုရေးဆိုဘက်တရီအများကြီးလို့ဝေါ်ချမ်ပီယံရှစ်တွေဆိုလဲလို့ဆိုတာကျန်းနေအဲ့ဒီမှာကျွန်တော်တို့ကဟို YouTube ပဲ Internet ဆိုတာကြီးမသိတော့ကွာဟိုဘောင်ထဲမှာဖြစ်နေတော့အဲ့လိုမျိုးဘာမှမသိဘူးကွာမသိတော့လဲမလေးလာဘူးပေါ့အဲနောက်ပိုင်းကျတော့ဒီ Internet တွေခေစားလာတယ် YouTube တွေခေစားလာတယ်အဲ့လိုမျိုးတခြား Google တွေပါရနေရှာလို့ရတဲ့အခါကျတော့ကျွန်တော်တို့ဒီတွေ့လာမြင်လာရပေါ့ကွာတွေ့လာမြင်လာရရနေပြီးတော့အဲ့လိုတဦးစားနောက်ဦးစားအဲ့အဲ့နေပြီးတော့တဖြည်းဖြည်းပြန်သွားလာပြီပေါ့နော်ဒီတွေမှာဆိုရင် beatbox တမအယောက်တရာတော့မရှိသေးတဲ့အတွက်မတွင်ကျဲသေးပါဘူးဒါပေမဲ့ပြိုင်ပွဲတွေကိုတော့ကျင်းပလာကြပြီဖြစ်ပါတယ် beatbox ပြိုင်ပွဲတွေကျင်းပခဲ့သလိုတီထောင်ခဲ့တဲ့ Yan Beats ကကိုမင်းသက်ခိုင်ကပြည်ရင်း beatbox လောကကိုပို့ပြီးတွင်ကျဲစေဖို့ရည်ရဲချက်ရှိခဲ့သူဖြစ်ပါတယ်သူဟာ beatbox လောကကိုတိုးတက်စေဖို့အလုပ်တစ်ဖက်ကြောင်းတစ်ဖက်နဲ့ဆောင်ရွက်နေသူပါစာလုပ်တဲ့အချိန်ကတော့အခုချိန်ပေါ့နော်ကျွန်တော် 2015 စာလုပ်တယ်ပြီးတော့2019လည်းရောက်တော့ကျွန်တော်ဒီမှာ beatbox community ဆိုပြီးတော့ကျွန်တော်ထောင်းလိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်ထောင်းတော့ကျွန်တော်ရဲ့ last show ကအကူတယောက်ရှိတယ်နှစ်ယောက်ကျွန်တော်နှစ်ယောက်စားထောင်းတယ်အဲ့တော့ beatbox က၈ယောက်၉ယောက်လောက်ပဲရှိတယ်၈ယောက်လောက်ပဲရှိတယ်ဗျလူကတားနေတယ်ပြီးတော့၈ယောက်လောက်ပဲရှိတယ်ဆိုပေမဲ့အဲ့၈ယောက်ထဲမှာ၄ယောက်လောက်ကပဲတကယ်ကျွမ်းတာတကယ်ကျွမ်းတာဆိုတော့လုတ်တက်တည်းရကျွန်တော်၄ယောက်လောက်ကတိတ်မလုတ်တက်တည်းအခုမှ
စပြီးတော့ပါဟို basic အပိုင်းတော့ပဲလုပ်တတ်တယ်ပါဒါပေမဲ့အဲ၈ရောင်းနဲ့ကျွန်တော်စပြီးတော့ဖတ်တယ်စပြီး run လိုက်တယ်ပါမေတရက်နေ့2019ကစထောင်တယ်9ရက်နေ့မှာကျွန်တော်ပြိုင်ပွဲစလုပ်တယ်ပါလူ၈ရောက်တဲ့နေ့ပြိုင်ပွဲလုပ်တယ်အာအဲအဲ့အနေပြီးစပြီးလုပ်လိုက်တာဒါနဲ့လာစင်လုပ်သွားတယ်ပြီးတော့ဒါပေမဲ့အဲ last show ကအကူပြန်သွားမရှိတော့တော့သူ last show သူပြန်သွားတော့အာကျွန်တော်တရောင်တည်းပဲမြန်မာ people's community ကိုပြန် run တာပေါ့ run နဲ့အခုနောက်ဆုံးလုပ်ခဲ့တဲ့2019ပေါ့နော်အခုနောက်ဆုံးလုပ်ခဲ့တဲ့ပွဲမှာဆိုရင်အာအခု၈ရောက်ကနေပဲအယောက်40နော်40ကျော်ရပြီပေါ့လာပြိုင်တော့40မပြိုင်တဲ့လူနဲ့တွေ့နေမယ်ဆို40ကျော်ရပြီပေါ့အများကြီးပဲထွက်လာပြီအဲ့တော့ကိုထောင်ခဲ့တဲ့မြန်မာ people's community ဒီကတိုးတက်လာတွေ့တော့ဒါနည်းနည်းလောက်လာအကျိုးနဲ့လာပေါ့နော်ဒီရင် Bbox လောကအခြေအနေနဲ့ပတ်သက်ပြီးအားနည်းချက်လိုအပ်ချက်တွေကို Bbox စာရီဖြစ်တဲ့လူငယ်တွေကအခုလိုရှင်းပြထားပါဗျ။အိမ်ကြီးချင်းနိုင်ငံတွေနဲ့မှာတော့မှကျွန်တော်နိုင်ငံရဲ့တော်တော်နှုတ်သေးတယ်။နှုတ်ရဲ့ဆိုဘယ်လိုမျိုးအချက်လဲတိုင်းတာပြီးပြောရလဲဆိုတော့ဒီ Bbox စာတူးချင်းစီတိုင်းစကေးတွေဟာအစားကွာ။အဲဒီနိုင်ငံမှာအတော်ဆုံးဆိုတဲ့သူကဟိုနိုင်ငံမှာဆိုဘာမှမဟုတ်အဲ့လိုမျိုးပုံစံကွာအဲပြီးတော့ဒီမားလည်းကွာအဲ့လိုမျိုးဟိုဦးစီးဦးဆောင်ပြီးတော့အဲ့အဲ့လိုမျိုးကွာဟိုဗတယ်ရတော့လုတ်တယ်ဒါပေမဲ့အဲ့လိုမျိုးကွာဟိုတည်ရမြဟိုဗတယ်ပြီးရပြီးွားရဘာမှဆက်ဖြစ်မလာဘူးအဲ့လိုပုံစံကြီးရေးဖြစ်နေရကွာအဲ့လိုပုံစံကြီးဆက်ဖြစ်လာတယ်ဆိုတော့အဲ့လိုပေါ့ကျွန်တော်ကတွန်းနေရှင်ဘာမှမဟုတ်ဘူးတခြားနိုင်ငံမှာအရင်တိုးတက်လာပြီဗျကျွန်တော်နိုင်ငံအမှန်တမ်းမှာကျွန်တော်ဒီမြန်မာကြံခဲ့တယ်ဗျတခြားနိုင်ငံတော့မသိကျွန်တော်မြန်မာကြံခဲ့တယ်အခုဆိုဗျအင်ဒိုနီးရှားတို့ဖိလစ်ပိုင်တို့တော့မပါသေးဘူးအင်ဒိုနီးရှားတို့ကိုရီးယားတို့ဂျပန်တို့ကအရင်လုံးဝတိုးတက်သွားပြီဗျတိုးတက်ရတာ Bbox Community ရပါနိုင်ငံတိုးတက်လာပြီဗျကျွန်တော်ဒီ Bbox ကိုဗျ Bbox Community ကတိုးတက်ဟိုးကနေစတာပါအဲဟိုးဒီလိုမျိုးကျွန်တော်တို့လိုမျိုးစခဲ့တာအခုဆိုအရင်တိုးတက်နေပြီအရင်များဟို Community တွေကအရင်ကြနေပြီဗျအဲ့တော့ဟိုတခြားနိုင်ငံတဆိုင်ကျွန်တော်တို့ကလုံးဝကြံခဲ့ပြီ။ဟုတ်ပြီဆရာကောင်းနေလည်းမရှိဘူး။လာတင်ပေမဲ့လူလည်းမရှိဘူး။ကိုယ့်ကဟို success တွေလည်းလောက်ရတယ်ကွာ။အားလုံးက success တွေလုံနေရတော့အဲ့ကြံခဲ့ပြီ။အဲ့တော့မကြံအောင်မကျွန်တော်တို့ဘက်ကနေပြီးလိုက်နေတော့ပေါ့။မြန်မာနိုင်ငံကအဲ့လိုဟိုလူအဲ့လို Bbox သုံးတဲ့လူငယ်တော်တော်များများပါပေါ့နော်။အဲ့သူတို့ဒီအတန်တန်ကျင့်လို့မရတော့ဘူးလို့ဆိုလို့ရှိရင်သူတို့ကအာမကျင့်တော့ဘူး။မကျင်းတော့ပဲအာဘာကြီးမှမသိပါဘူးကွာဖြစ်သွားအောင်အဲ့လိုရအောင်လုပ်မယ်ဆိုတဲ့ဟာကြီးလည်းမရှိဘူးပြီးတော့ဟိုခွာပေါ့နော်ဟို trend တော့အရင်လိုက်တယ်ဟို trend တော့အရင်လိုက်တယ်ဆိုတာဥမာကွာထားပါတော့ဟိုဟိုနိုင်ငံသားမှာအဲ့လို liberal လို့မျိုးအတန်အားကွာနာမည်ကြီးနေပြီဆိုရင်ကွာဒီမှာအဲ့လို Bbox စာချင်းတဲ့ကောင်လေးတွေအစား liberal အစားချင်းအဲ့ basic ကနေစာမကျင်းတော့ဘူးအဲ့လိုကြီးဖြစ်ကုန်အဲ့အဲ့ရကြအဲ့ဒါကြီးကွာချရပါတော့အဲ့လိုပဲမြင်ပါရဲ့အခုလာမယ့်2020ခုနှစ်ရန်ကုန်မှာကျင်းပမယ့်ပြည်ရင်းပြိုင်ပွဲတွေကြောင့်မြန်မာနိုင်ငံရဲ့ Bbox လောကကတွင်ကျယ်လာမယ်လို့လည်းမှတ်ချက်ချနိုင်ပါတယ်ဒီပြိုင်ပွဲမှာအာရှဒေသရဲ့ဝိုင်းရင် Bbox သမားတွေကဂျိုင်းအဖြစ်ပါဝင်အကဲဖြတ်သွားမယ်လို့သိရပါတယ်